ဘာလဲဆိုတဲ့အကြောင်းကျွန်တော်လေ့လာနေတယ်ဘယ်အနေငါတို့စတယ်လဲဆိုမာတဲ့ခန်းဒီဆက်ချောင်းဆက်တော့မလေးတော့ငါတို့မဆယ်တိဖတ်လို့နော်ကျွန်တော်လေ့လာနေတင်းတော့ဆိုတာဘာလဲဆိုဟိုမတက်မိတဲ့ညီကောင်မောင်နှမတွေအနေနဲ့တက်ထားတဲ့ညီကောင်မောင်နှမတွေရှာပြန်တော့တချို့မရှုတွေပြန်တောင်းစေချင်တယ်နော်ဘာလို့ကျွန်တော်စာမွေးရှိမယ်မလားတခါဆရာမစာမွေးမအောင်တဲ့လူတွေကိုကျွန်တော်တပည့်ပြည့်တဲ့အခါမှာကျွန်တော်ဒီပလိုမာဘယ်ပြင်လဲလက်မှတ်နော်ကဲနည်းနည်းပေါ်ရန်ချီအောင်မတဲ့ခန်းကြီးဆက်တော့ဝနေပြန်ချီခရစ်တော်ကိုယ်တိုင်သူတို့မေးရမေးခွန်းပေါ်မှာမူကြည့်ဘရောဒီမှာအငယ်ခန်းကြီးဆက်ချောင်းငယ်ဆက်တော့မှာခရစ်တော်ဖခင်သူမေးတာလူများတို့သည်လူသားဖြစ်သောငါ့ကိုအဘေသူဖြစ်သည်ဆိုကြသည်ဘယ်လိုမေးလဲလူသားဖြစ်သောငါ့ကိုဆိုတော့ပေတရုကသူဘယ်လိုဖြေလိုက်လဲနော်ဘဒူဖြစ်တဲ့လူများရအေလိယဖြစ်တဲ့ယေရမိဖြစ်တဲ့ပရောဖက်တဘာဘာဖြစ်တဲ့ဘေပဇမ်ဆေယောဟန်ဖြစ်တဲ့ဖြေကြတယ်အငယ်ချိန်ကမှကြည့်သူ့တမန်တော်တွေကိုသူနှုတ်လိုက်တယ်မေးတယ်သူများမလူများမဟုတ်ပဲနဲ့တင်တို့ဒီလဲဆိုပြီးတော့မေးပြန်တယ်ငါ့ကိုပဲသူဖြစ်တဲ့မေးမြန်းတော်မူလင်းကြအလုံးဖတ်မယ်ဆက်ချောက်ရှိမုန်ပေတရုဟာကိုရောဒီခရစ်တော်ဒီဟုသောအသက်ရှင်တော်မူသောဖခင်ဖြစ်သားတော်ဖြစ်တော်မူသည်ရှောက်လေ၏အဲ့ဒါတိတ်အရေးကြီးတဲ့အချက်ကိုရောဒီခရစ်တော်ဒီဟုသောအမတ်တစ်ချက်ခရစ်တော်ဖခင်ဘီတိပေချင်းခါရမရှာဖြစ်တယ်ဆိုပြီးတခါပြတယ်ပြီးတော့အသက်ရှင်တော်မူသောဖခင်သားတော်လက်ရှိမှာသားတော်လူသားလို့မဖြစ်တော့သားတော်ဆုံးဖြစ်သွားတယ်အဲ့ဒါဘလောက်ထိအတိတ်ပဲနေတယ်လဲဆိုတော့ဟိုတပတ်ကကြုံလေးလာခဲ့ကြပြီဒါကြောင့်မလို့ယေရှုခရစ်တော်လူသားအနေနဲ့လက်ခံယုံတဲ့ကဲတင်ချင်းမရဘူးဖခင်ဘီတိပေချင်းခါရတဲ့မရှိယခရစ်တော်ဖခင်သားတော်ဘယ်သူလဲဆိုတော့ဟိုနေ့မှလည်းကြုံကြည့်တယ်ကဲနည်းနည်း revision နဲ့ပြန်ကြည့်မယ်ဒီမျိုးဝါရစာအဲ့ဒီနေမှုကျွန်တော်နည်းသိစေချင်တယ်ဘာလို့ခရီးရန်တော်များများဒါပေါ်ဆာနေပဲခံယူကြတဲ့အတွက်ကြောင့်ကျွန်တော်နည်းခဏပြောတာဖြစ်တယ်တမန်တော်sorry ဟေဘဲခန်းကြီးတေအငယ်ရှစ်ကနေဖတ်ရအောင်တေချစ်ကနေတာတော်ကူကအိုဖယားခင်ကိုရောဤပလင်ဒီနေဆာထာဝရပလင်ဖြစ်ပါ၏ကိုရောဤနိုင်ငံဒီတရားတစ်ဖြစ်ရှင်သောနိုင်ငံဖြစ်ပါ၏ကိုရောဒီဖြောက်မခြင်းတရားကိုနှစ်သိ၍မတရားသောမှုကိုမုန်းတော်မူ၏ထိုကြောင့်အိုဖယားခင်ကိုရောဤဖယားခင်ဒီကိုရောအဖော်တို့ထက်ကိုရောကိုချီးမြှောက်၍ဝမ်းမြောက်ခြင်းရှိနေမိသိပေးတော်မူဘူးလာသည်အငယ်30တပန်ကျမ်းစာလာဒီကအိုထာဝရဖယားကိုရောဒီရှိမှုစွာမစား၍မြေကြီးကိုတည်တော်မူ၏မိုးကောင်းကင်သည်လည်းလက်တော်နဲ့ဖန်ဆင်းသောအရာဖြစ်ပါ၏ဆိုတော့တာတော်ဘယ်သူလဲဖယားဒါကိုနည်းကြုံတိမှုအရင်ကြီးတယ်လူစားတိခိုင်ပြီးလောကကိုကြွလာတဲ့ဖယားခေတ္တရန်တော့အပိတုမှာရှိတယ်ဘာလို့ဖယားခေနာဝရင်ဖြစ်တဲ့တော့ကြောင့်ကျလူမျက်စိနဲ့မြင်လို့ရလားမရတော့ကျလူသားတွေမြင်လို့ရအောင်လူစားတိခိုင်ပြီးလူသားအနေနဲ့ကြွလာတယ်ဒါကြောင့်ခရစ်တော်ကိုယ်တိုင်ပြောတာပေါ့ငါ့ကိုမြင်တော့သူဒီခမည်းတော်ကိုမြင်၏ကြည်စားဒါကြောင့်မလို့ဖယားတဲ့သားတော်ကိုယုံကြည်တော့သူအပေါင်းတို့ဒီပျက်စီးခြင်းတို့မရောက်ထာဝရအသက်ကိုရတယ်ဆိုတဲ့ဥစ္စာကျွန်တော်ခဏပြောတာဘာနဲ့လဲယုံကြည်ရမလဲဖယားတဲ့သားတော်ကိုကြည်စားအဲ့ဒါမှဒီကောနေကဘယ်လိုနေနဲ့ယုံကြည်လဲဖယားခင်ရှေလို့တဲ့ဆရာအနေနဲ့မြင်တယ်ဖာရိရှဲဒီကောနေနာ
但是你搞的那叫我判决多，没标标的。打了我用起来了，耶稣看到用起，别信这么看呀不嘞。我说法利赛人啊，叫啥怕？没人别信的。打了我用起来别信这么看呀了，没用起来了，没用起来了，就苦别信真看嘞。你搞的那是干标了，别信这叫的没爱都标呢了。但就不看到看呀，朋友，没路路苗呢是干标来说一波嘛，都没人。अच्छे अल्लाह ने तो प्योर आ तो यार तो जब लोग देखने के फयाद खेने तारो वो योग चीज़ों तो लोग दी माफिया ले तो कैसे माने बोने के योग चीज़ तो रिचो फिर ला रहे योग चीज़े सुरे खातों के दिन चीज़ ना पियो आचो योग चीज़ आओ ऐसे लूरी सुवेरे नहीं आवो बाखोले एक्लिशिया अतीन नो लोग हो रहे तो जब लोग अतीन नो सुरा बदूरी सुवेरे नहीं आओ खोद ले जे प्यों में योग चीज़ तुम्हें योग चीज़ मार डाले अतीन दो तीन दारे हुए आमें अकुआ योग चीज़ बारे सुरे क्रियान थे जो के दिन चिंतन हो नहीं आ रहा ताचा सारे change the location no ke hobi dilu suye tindo re tu bola re ke tamando watu chia tindo ta re nga yong chi bi su bi tu ane tu ne ja ra mo mu yong chi tu phit la re so chano ane chou ne lo ma ya mu aku lu ri to mya mya twai khon ma re ha phaya jaw twa cha ma lo ai ma tv phut chi na thong le khona ya ra be YouTube နားထောင်လဲဟိုဘေးဆရာဟောတာတွေငါအကုန်နားထောင်လို့ရတယ်ဘုခုနားရတယ်အဲ့ဒါကိုခေါ်တာပေါ့အတင်းတော်ဆိုတာခရစ်တော်ရဲ့အင်္ဂါအဝင်ဖြစ်တယ်ဟယ်လိုဒါကြောင့်မလို့ကျွန်တော်တမန်တော်တွေကဘာလုပ်လဲဆိုတော့တမန်တော်ဝတ္ထုအလုံးဖွင့်ချအောင်ယုံကြည်ပြီးတဲ့နောက်သူတို့ဘာလုပ်ကြလဲပြီးခဲ့တဲ့ဘက်ကကျွန်တော်ဖတ်ထားတယ်။ဘာလို့ကြလဲအချင်းချင်းတွေကဲချက်ပြောမယ်ဘယ်လိုဖတ်ကြလဲတမန်တော်တို့ဤဆုံးမဩဝါဒခံတယ်ကဲတမန်တော်တို့ဤဆုံးမဩဝါဒခံတယ်ပြီးတော့ဘာလို့လဲပေါင်းတယ်ဖွဲ့ပေါင်းတယ်ပြီးတော့မုံကိုဖဲခြင်းပထနာပြုခြင်းအဲ့ဒါမှတ်ထားကျွန်တော်ရှာမွေးမှာလဲအဲ့ဒါလာမယ်ယုံကြည်သူတွေကဘာတွေလုပ်ကြတယ်လဲကဲကျွန်တော်ချက်သွားမယ်အတင်းတော်ကဘယ်ချိန်မှာစပြီးဖြစ်လာလဲဆိုတမန်တော်ဝတ္ထုအခန်းကြီး1ပင်တကုတ်တေနေ့လို့လည်းခေါ်တယ် Fish of the week လို့လည်းခေါ်တယ်ခုနတရင်ပွဲတော်ခုနလီဘယ်လိုလဲ49ခရစ်တော်ကောင်းကင်ဘုံတကြွသွားပြီးတဲ့နောက်49ရက်ကြာ50ရက်နေ့မှာတန်ရှင်တော်ဝိညာဉ်တော်ဆင်းသက်လာတယ်ဟိုတော့လည်းကျွန်တော်တင်ပြီးပြီပင်တာဆိုတာပါလေ50ရက်ပေါင်း50ပြည့်တော့ဝိညာဉ်တော်ဆင်းသက်လာအဲ့ဒီနေ့ကဘာနေ့လဲဆိုရင်ပထမနေ့ရက်တနင်္ဂနွေနေ့ဖြစ်တယ်ဒါကြောင့်အသင်းတော်ဒီတနင်္ဂနွေနေ့မှာစမလို့တီထောင်တယ်ဆိုတာကျွန်တော်ကျမ်းစာမှာတွေ့ရတယ်နော်ရေးထားလိုက်ကြနော်အဲ့ဒါလည်းအဲ့ဒီပေတကုတ်တေပွဲတော်အကြောင်းတော့ကျွန်တော်အဓိကမပြောတော့ဘူးဘာကြောင့်ဆိုအသင်းတော်အကြောင်းကျွန်တော်ပြောနေတဲ့အတွက်ကြောင့်ပေတကုတ်တေပွဲနေ့မှာတန်ရှင်တော်ဝိညာဉ်တော်တွန်းလောင်းတယ်ဟုတ်ပြီလားလူပေါင်းဘယ်နှယောက်ဆုတောင်းကြလဲအယောက်120အငယ်ရှေလေးဦးကြည့်တမန်တော်ထံခန်းကြီးတဲ့ငယ်ရှေလေးထိုသူအပေါင်းတို့သည်ယေရှုမေတော်မာရိမအစာ၍မိန်းမတို့နှင့်၎င်းညီတော်တို့နှင့်၎င်းတကြီးတရွတ်တိကျိုးစားဆုတောင်းပတနာပြုလျက်နေကြ၏တွေ့လားညီတော်လည်းပါတယ်သူမိန်းမတွေ
ကျွန်တော်အတင်းတော့ဆူတောင်းပါလေမိမကြီးပဲတောင်းဖို့မဟုတ်ဘူးကျုပ်ယောက်ျားတွေလည်းပါမယ်အလုံးပါပဲတကြီးတရွတ်ကြိုးစားပြီးဆူတောင်းနေတဲ့နော်ကျွန်တော်ကြိုးစားပြီးဆူတောင်းဖို့ရည်ကြီးတယ်ကြိုးစားပြီးလာကြတယ်ဆူတောင်းတယ်ဟိုတိတ်ကောင်းတယ်ဒါပေမဲ့ပူးဘလို့လည်း effort မရအောင်ပူးဘလို့ဆူတောင်းရအောင်အဲ့ဒါရည်ကြီးတယ်ဟိုကျွန်တော်ဆောင်ရွက်မှာရေးဘလို့ဒါတွေတော့ဆူတောင်းမယ်ဒါကောင်းပါတယ်မှတ်ထားတာလို့တော့ဝတ်ချတန်းချင်မဟုတ်ဘဲနဲ့တကယ်တော့ဆေယောကိုပါကြိုးစားပြီးကြိုးဆူတောင်းမှုလည်းရည်ကြီးတယ်ယုံကြည်ခြင်းအပါလေဟယ်လိုအာမင်အဲ့ဒါနော်တိတ်ကောင်းတယ်ကြိုးဆူတောင်းတာကဲဆိုရမှာပေကုတ်တဲ့နေ့တင်းတော့ဖြစ်လာတယ်ကဲချက်မချီတဖြည်းဖြည်းတင်းတော့ပေါ်လာပေကုတ်တဲ့နေ့မှာဒူဘယ်တောင်ပြောင်းလဲလေပေတရုတရားဟောလိုက်တာဘယ်လောက်ကြည်ပြော3000ဟုတ်ပြီကဲမှတ်ထားအခန်းကြီး41မှာနှစ်41မှာ3000ပြောင်းလဲတယ်ဆိုတွေ့ရတယ်ထမီဝါ30နှစ်28ပြီးရင်တော့ဆေဘာပေတော့လည်း3000တည်သွားတယ်နော်ကြောက်ပြအောက်မှာနွားတငယ်ကိုကိုနေတယ်ရုပ်တုမကတပါတခြားတော့မကိုကိုရဖះမကိုကိုရုပ်တုမကိုကိုအောက်မှာတော့ကိုကိုနေပြီအဲ့မှာ3000တည်တယ်မြေကြီးကိုမင်းမျိုးလို့တည်တယ်ပေတုတ်နေနေမှာတော့3000အသက်ရှင်တယ်ကဲတင်ချရတယ် praise the lord ပြီးတော့တခါတမန်တော်ခန်းကြီးလေအခန်းကြီးလေးအငယ်လေးမှာကြည့်ဘယ်တော့ပြောင်းလဲလာကြပြန်လဲတရားနာသောသူအများတို့သည်ယုံကြည်ခြင်းသို့ရောက်၍အရေအတွက်အဖြစ်လူ9000မြတ်လောက်ရှိသည်9000အပေါင်း3000ဘယ်လောက်လဲကြည်ပြော8000ကြည်စံပေါ်လာကြပြီသူတို့အဓိကအေးဝင်လေးတရားပါလေအငယ်ရှင်နှစ်ကိုကြည်၄ရှင်နှစ်အဲ့ဒါတိတ်ကြီးတယ်လေးရှင်နှစ်သူတို့အဓိကအေးဝင်လေးအလုံးဖတ်မယ်လေးရှင်နှစ်အခန်းကြီးလေးငယ်ရှင်နှစ်ထိုတတိနာမတော်မှာတပါငါတို့ကိုကဲတဲ့နိုင်သောနာမတဆုံတခုမြတ်တောင်းကင်တော့လူတို့တွေမပေါ်မရှိဘူးပေတရုတွေထိုသူတို့အားမဆို၏တွေ့လားယေရှုခရစ်တော်နာမတပါတိတလည်းငါတို့ကဲတဲ့နိုင်တဲ့နာမတောင်းကင်တော့မြေကြီးပေါ်မှာဒီနာမတပါတိတလည်းရှိတယ်အခုတချို့အဖွဲရှိတဲ့တင်းတော်တွေဘာသာရဲတူပါပဲခေါ်လေကျိုးစားတယ်လေကျိုးစားနောက်ဆုံးဘယ်လာတော့ရောမရောက်ဖို့ရည်ကြည့်တယ်ရောက်မလားကောင်းကင်နာရောက်ဖို့တလန်တယ်ပဲရှိတယ်နာမတော်တပါးပဲရှိတယ်ဘယ်သူနာမလဲယေရှုခရစ်တော်မှာတပါးပဲဒါကြောင့်ကျွန်တော်အတင်းတော်နဲ့ compromise လုပ်လို့မရအောင်တာလုံးဝဟယ်လိုအာမင်โอ้ဘာဖြစ်လဲငါတို့ဒီလောက်ထိအယူသေးဖို့မဟုတ်ဘူးယေရှုခရစ်တော်နာမတော်မှာတပါးကဲတင်နိုင်သောနာမတော်တဆုံတခုမြကောင်းကင်တော်လူတို့တွေမပေါ်မရှိတဲ့ကဲအခန်းနဲ့ဆက်ရှိအတားခါယေရှုနာမကိုမြည်ပြုလေဟောပြောတုန်တင်ချက်ဝလေးမပြုတ်နဲ့အမိရှိကြ၏တားတယ်ငယ်ဆက်ကိုအလုံးဖတ်မယ်သူတို့ခံချက်ကဘယ်လိုလဲပေတရုနဲ့ယောဟန်တို့ကလည်းဘုရားရဲ့စကားတော်ကိုနားထောင်နေတဲ့တင်းတို့စကားကိုတား၍နားထောင်တော်လဲဘုရားခင်ရှိမှကောင်းပြီမကောင်းပြီကိုရှင်ကျရှင်ကြတော့ငါတို့ဒီကြားလေမီလက်တို့အရာမဟောမပြောပဲမနေနိုင်ဘူးထိုသူတို့အားဆိုကြ၏မဟောမပြောပဲမနေနိုင်အဲ့ဒါလေးသူတို့ထိုးချမှုပဲရှက်တာကြောက်တာမကြောက်ဘူးမဟောမပြောလို့မနေနိုင်ဘူးတဲ့မခံလို့မနေနိုင်ဘူး praise the lord နော်အမချီအသက်40ကျော်လူတယောက်ဂျမ်းမတော်ရတကားတက်တယ်ဆိုတဲ့နေရာမှာကဲလက်ရှိလေးမှာသူတို့တားရှိတဲ့အခါဘယ်လိုရှုတောင်းကြလဲသင်တို့ထိုသူများတို့သည်ကြားရလင်တငီတိဖျားခင်ထံသို့အတန်ကိုလွတ်လျက်ရှုတောင်းကြတယ်တွေ့လားဒါကြောင့်ကျွန်တော် mass prayer ဆိုရမှာကျွန်တော်အားလုံးအတန်လွှဲပြီးရှုတောင်းကြတယ်အားရပါရှုတောင်းကြတယ် praise the lord ဒီတိုင်းကျွန်တော်ရှုတောင်းအောင်ကဲရှုတော့အတင်းတော့တဖြည်းဖြည်းနဲ့တိုးပွားလာတယ်
Angin 30 ko phan me. Akhan ji le nge 30 Jesu pi. Thodu su tong patana. Piu bi ma su we do ayat di tong song yue. Chui la. Belu phit do le tong song. Chi balau chi tu su tong la cha. Thodu pao lo di tan shin do wing lo ne pi the phit. Phaya ke lok ba tayaro ko ye swa ho pyo ja yi. Da cha wing lo ne pi de kha ma tayaro ba lo ho pyo le ye swa ho pyo le. Ke chano nga cho le yong. Chano to chen ne a chano akhan di nga nge le nit de chat phat me. Le te ka phat me le te ka ne. Tamano ro di le takin Yesu nama ro chong mimi ro di ashet kwe chen ko khan tai cha di hu pat do mu do chong wan myaw do sait shi yue lut do ma thwat twa ja yi bai man do nai la kaung ain nai la kaung nei tai a sin song ma ton tin liet Yesu di Christ do phit di hu yue e wo gali tya ma pyat ho liet ni cha yi tui la lut do yong a phan di shi shi de ba nya du do chi tu ro a Yesu nama ro chong nga ro ashet kwe bu khan tai de eri sei da Yesu nama ro chong apyo kha me sei da cha sa ma lo lu mya ke kha me sei da cha sa ma lo lu mya thi lwe kha me sei da cha sa lo la ma lo tu mya chi mon da cho chai ne le chu da ma hong doဒီမှာဆရာဝန်နှွေးရှုံးဒီတော့ဟိုတခါကျုပ်တင်းတော်လာဟောသွားတယ်သူကိုယ်တိုင်အမေဟောတယ်ဗမာပြည်မှာဆရာအဟုန်လောက်အပုတ်ချခါတဲ့တင်းတို့ဆရာမရှိဘူးနော်ပြောတယ်ကျွန်တော်ပုံပြောလေဘာနဲ့တူလဲဆိုရင်အတီးဒီမြောင်းမြေရွှေတွေလောင်းပေးတယ်လို့ပဲပိုးဘဖရားတဲ့ပေါင်းဒီပေးတယ်ပိုးဘအတီးပွင့်နေသေးလားဒါကြောင့်သူများခင်ဗျားတို့ပုတ်ခတ်ပြောတဲ့အခါမှာမှတ်တာဒါခင်ဗျားဖရားအလုံးစားလုံးနေလို့Hello, amen. Ke me pyo kha me Christo ko na pyo ma khan la. Christo ko na pyo kha tu ngi ku mong na ma ri ko ra ta a di kong ma cho chen de kong. Na su su re lu a ju pyo re lu pyo. Miu pyo kha ra me. Di ta man do re sik de ma chao. Ein nai la gao, di dan big man do nai la gao. Nei dai a shin. Song ma tum de le Yesu di Christo phit di hu yue ji san Yesu di Christo phit di Yesu so ra mimi lu ru apyin ma ke chum me du so re lu na min be no de ma ta chu Yesu so re na min de do mya shi ba da me Christo so ra phaya de bi de pe chin kha de Messiah phit de so tu tet de khan de so ro ke 6 tit la ni sa mi tin lu ji khan bo tin no the ma ke a long phat me Chu kala nai tabi ro di ya di shi do kone ne yer asin dai lok chue do kha helenin amyo mokso ma ro ko malok mo chue u thu amyo ta ro di mi ta yui hi be lu ro ko apit tin ja yi de ma helenin sura Greek saga be Jew lu myo re o menu kong kong malok chue bu so bro He be luri a pit in khare again ne machi mitan la jare a pit in la jare la shi ma be lu mya la no mitan bu a pit in bu ba bu phit la re kha ma re te chain na pa do tamando ro de tabi ro paung do kho bi lin tabi ro a long kho bro nga ro di phaya ke nok bat tya ro tha yui saboi na lok jwe bu ma song tit ti gan Nukubat do hobyo ra thage bi ra saboi lok chwe mum sau de tho jong yi ko ro ke a long phaya me wing in do ne lagaw pinya ne lagaw pi song re a taye shi do lu khu nyaw ro ko tin do ri sha ja lo tho mu ko song yet sei chin ga tho to ro ko nga ro di khan tha ja me nga ro mu ga su taw pathana pyu chin nukubat tya ro hobyo che mu ko amye pyu ne mi u so jai To Saga will lose way pound of the lit that jar of pit. Yogi chin and Lagal, but shillowing on Lagal, Piso, the tape by Masai, Pilipu, Bioko, Nicanor,
တိမုံဗာမေနယူဒဘာသာဝင်သောအင်တိုမြူတာနီကိုလာတို့ရွေးကောက်၍တမန်တော်တို့ရှေ့၌ထားကြ၏တမန်တော်တို့သည်လည်းဆုတောင်းပြီးမှထိုသူတို့ကောင်းပေါ်မှာလက်တင်ကြ၏လက်တင်ပြီးဆုတောင်းပြီးတာဝန်ပေးတယ်ဘယ်နည်းသူတို့ရွေးလဲဟာဘယ်နည်းခုနည်းဟုတ်ပဲခုနည်းသူတို့ရဲ့ qualification အရေးချင်းတွေပါတယ်လေကဲဒီအကျွန်တော်ဆက်မယ်တကူပေါ့ကဲဝိညာဉ်တော်နဲ့ပြီးဆုံးတော့ကဲပြတော့ကဲဘုံတော့ဘုံတော့ဟာပညာတတ်ဟုတ်ပြီကဲလာဘုံပြောမယ်အတရေရှိတော့အတရေရှိတော့လူခုနေရပညာတတ်ဆိုတာဘယ်နာနေခမယူပြောလိုက်တာလေကျွန်တော်တို့ပညာနဲ့၎င်းပြည့်စုံပညာနဲ့ပြည့်စုံပညာနဲ့၎င်းပြည့်စုံပညာနဲ့ပြည့်စုံပညာနဲ့၎င်းပြည့်စုံလျက်ဝိညာဉ်တော်နဲ့၎င်းပြီးတော့ဗာလဲပညာနဲ့၎င်းပါရင်လာလဲဝိညာဉ်တော်ကြည်စံတာရင်လာတယ်တပတ်တာဝိညာဉ်တော်နဲ့အရင်ပြီးမှနော်သူပညာလဲဘုရားရှိခိုးတန်ဖိုးရှိမှာအတေရှိတော်လူခုနှစ်ယောက်အတေရှိတယ်ဆိုတာသူလူတွေကသူလေးစားပြီးအကူအတဲ့ပုဂ္ဂိုလ်ပြောတာနော်ဘာဘွေဘာညာဆိုတာပြောချင်တာမဟုတ်ဘူးဒီမှာကိုပေါက်ပြောတယ်အောက်မှာလဲသူတို့ရွေးတဲ့အခါဘလူတွေလဲဟမ်ယုံကြည်ခြင်းနဲ့၎င်းတွေ့လားဝိညာဉ်တော်နဲ့၎င်းပြည့်စုံတော့ယုံကြည်သူထက်နေရွေးရတယ်ဒါပေမဲ့အတင်းတော်ဆိုတာယုံကြည်ခြင်းနဲ့ဥဆောင်ရမဖြစ်တဲ့တော့ကြောင့်နံပါတ်1ကဘာအရေးကြီးလဲယုံကြည်ခြင်းနဲ့အရေးကြီးတယ်ဝိညာဉ်ရေးဥဆောင်မှုဖြစ်တဲ့တော့ကြောင့်ဝိညာဉ်ရေးဥဆောင်မှုဖြစ်တဲ့ကြောင့်ဝိညာဉ်ရေးလည်းအရေးကြီးတယ်လူရလေးစားပြီးလက်ခံတဲ့ပုဂ္ဂိုလ်လည်းဖြစ်ရမယ်အဲ့ဒီလူခွနဲ့ဟိုသူတို့ရွေးချယ်ပြီးတော့ကဲအငယ်ဟိုဖတ်လေးအထက်နာတင်တို့တွေရှာကြလို့ဤအမှုကိုဆောင်ရွက်စေခြင်းဟာဆိုတာတွေ့လားအဲ့ဒါမှတ်ထားကြဤအမှုကိုဆောင်ရွက်စေခြင်းဟာဆိုတဲ့ကဘာမှုလဲလုပ်ကျွေးရမှုဘာမှုလဲစပွဲမှာလောက်ရမယ်ကိစ္စတယ်ဒါကြောင့်ကျွန်တော်ဒီမှာနှစ်ပိုင်းတွေ့ရတယ်တမန်တော်တွေကဝိညာဉ်ကြီးရကိုသူတို့အဓိကတာဝန်ယူတယ်နောက်ပြီးဒီကွန်စဒီကတင်းထောက်တွေကဘာအဓိကတာဝန်ယူလဲစပွဲနိုင်လို့ဒါကြောင့်မလို့ကျွန်တော်ဒီမှာနားလည်ရမှာကတမန်တော်တွေအနေနဲ့ spiritual ဘိုင်းဝိညာဉ်ရေးဘိုင်းကိုသူတို့အဓိကတာဝန်ယူတယ်ဟောပြောခြင်းနှုတ်ကပတ်တော်သင်ကြားပေးခြင်းနော် preaching elders လို့ခေါ်တယ်မထားဟောပြောခြင်းနဲ့ဆိုင်သည့် preaching elders and then ကျန်တဲ့ခုနှစ်ယောက်က business elders မထားလိုက်ကြ business အတင်းတော်ထဲမှာအခုတနေ့ကျွန်တော်အတင်းတော်သွားမယ်အမလေးလာကြပါဆိုပြီးကျွန်တော်သွားကြတော့တနေ့ကျွန်တော်လုပ်ပြတယ်အခုတချို့ကိစ္စတွေကျွန်တော် meeting မှာထိုင်တော့မှာမဟုတ်ဘူးလုပ်ပြပြီးယုံကြည်ခြင်းနဲ့ဥဆောင်ပြီးလုပ်ရမယ်ဟုတ်လို့အာမင်ယုံကြည်ခြင်းနဲ့အခုလာတော့မယ် Easter ကျွန်တော်လာမယ် Easter မှာကျွန်တော်ဘာလုပ်မလဲကျေးဇူးတော်ချီးမွမ်းပွေးလို့ဟုတ်လားဆိုတော့ဥဆောင်တဲ့လူတွေဘာနဲ့ဥဆောင်ရမလဲယုံကြည်ခြင်းနဲ့ယုံကြည်ခြင်းမပါလုံးသမျှအပြစ်ပဲလူငယ်တွေလည်းဘာနဲ့ဥဆောင်ရမလဲယုံကြည်ခြင်းဘာလို့လဲဘာယုံကြည်ရမှာလဲဖျားဖြစ်ယုံကြည်ရမယ်ဖျားအခုရမယ်ဘုံတော်ထင်ရှားမယ်ငါတို့လူငယ်တွေအဖေဖျားဘုံတော်ထင်ရှားမယ် women fellowship နဲ့ထိုးနေလော men fellowship နဲ့ကိုပေါတာတိတ်ရေးကြည့်တဲ့နေရာတော့အိမ်ထောင်ဦးစီးဖခင်တွေယုံကြည်ခြင်းနဲ့ခင်ဗျဦးဆောင်ရမှာအိမ်ထောင်မှာကြည့်ဖခင်ကြီးယုံကြည်ခြင်းရှိတယ်ဆိုဘာဖြစ်လဲမိသားစုကောင်းခြင်းခံစားရတယ်
hello ဒီစားကျွန်တော်အတင်းတော်မှာအဲ့ဒါကိုကျွန်တော်ပြောနေတာ just ယုံကြည်ခြင်းဆိုတာဘယ်လိုရလဲယောမခန်းကြီး30နဲ့19ဘာကြားမလဲဘယ်လိုကြားမှယုံကြည်ခြင်းလာမှာပေါ့ယုံကြည်ခြင်းလာတဲ့အခါမှာဖခင်ကကျွန်တော်ယုံကြည်တဲ့အတိုင်းကောင်းကြီးပေးတဲ့ဖခင်ဒီယုံကြည်တဲ့အတိုင်းဖြစ်ပါစေဆိုတော့ဖြစ်လာမယ်ယုံကြည်ခြင်းနဲ့ကြုံလို့ရမယ်ယုံကြည်ခြင်းနဲ့အောင်မြင်မယ်ယုံကြည်ခြင်းနဲ့စာရန်ကိုကျွန်တော်တိုက်မယ်ယုံကြည်ခြင်းရမှုတည်းကြီးတယ်ဆိုတော့ဇနီးမောင်နှံမှာလည်းဒီတိုင်းပဲယုံကြည်ခြင်းဥဆောင်ရမယ်ယုံကြည်ကျွန်တော်အမေပြောပါတယ်ဒါမမပြမှာလဲအထူးသဖြင့်ကျွန်တော်အိမ်ထောင်မှာဆိုလည်းကျွန်တော်တမီးက company ပိုင်ရှင်သူယုံကြည်သူနဲ့ company မှာ partner နဲ့တူထားတယ်ဝင်ဝေးပိုင်းနဲ့ကျွန်တော်တမီးအဆမရန်ပုံများတယ်ဒါပေမဲ့ကျွန်တော်တမက်ကိုပြောတယ်ဒါမင်းအမြဲတမ်းယုံကြည်ခြင်းနဲ့ဥဆောင်ရမယ်ဟယ်လိုအဲ့လိုဥဆောင်လာတဲ့ကမိမလေးစားတာမို့မိမပို့ဖို့သူစကားနာထောင်လာတယ်သူယောက်ျားဆုံးဖြတ်ချက်ကိုသူလက်ခံတာဘာကြောင့်လဲဖယားနဲ့သူနဲ့ဟိုဒါကြောင့်မလို့ကျွန်တော်ဒီ main fellowship မှာအလုံးနဲ့ရေးကြည့်တယ်ကိုပေါ့နော်အဲ့ဒါကျွန်တော်အမြဲတမ်းဒါမဲ့တကယ်နေရာမှာကိုပေါ့တမိသားစုလုံးကောင်းကြီးခံစားဖို့လူငယ်တွေအခုနောက်ဆုံးသောကာလမှာဆိုကျွန်တော်ပြောနေတာဟိုနေ့အလက်ကြီးတနေ့အတွင်းမှာပါစတာ9000ထွက်သွားတယ်နောက်လူချင်းတွေရှိရင်ကျွန်တော်ပေးမယ်ရေးပေးမယ်ဒီလူနောက်ဆုံးသောကာလယုံကြည်ခြင်းဆွတ်ပဲနေတဲ့ကာလမှာကျွန်တော်ခမရတို့ယုံကြည်ခြင်းတိုးပွားမှုတည်ကြည်တယ်နော်တနေ့ကြည့်မယ်ကျွန်တော်ပြောရတာဒါပဲWBC နဲ့ကိုယ်ခါစားချာမခံချင်စိတ်နဲ့ဒီမှာလေဟာအဲ့ဒါတကယ်လို့ထားမဟုတ်ဘူးခေါ်ကိုယ်ရတယ်မခံချင်စိတ်လောက်ပဲအခုတနေ့ပြေးလာတဲ့အခါပါပဲလေ Bible study လည်းတဖေးဖေးရော့လာတယ်ပြင်းလာတယ်အဲ့ဒါကောင်းတဲ့လက္ခဏာလားကောင်းလားကျွန်တော်မေးပါရစေကျွန်တော်ခင်ဗျားတို့မုန်းလဲကျွန်တော်ခရုမဆိုင်ကျွန်တော်တော်ဝါရှင်းတော့လည်းကျွန်တော်ပြောရမယ်လို့ရမှာတချို့အမုန်းမခံချင်မပြောပဲနေလားကျွန်တော်နေလို့ရတာပေါ့ဒါလည်းကျွန်တော်မလို့ချင်ဘူးအဲ့လိုနေပဲဆိုကျွန်တော်ဖယားလို့မလုပ်ဘဲနေမှာပေါ့စက်ကကြပါကျန်းစာဖတ်ကြပါယုံကြည်ခြင်းနဲ့ယက်တည်ကြပါခရစ်တော်ဖယားကြွလာဖို့နေပြီဆိုတဲ့အခါမှာလာကတွေးလို့ရဲမယ်ခင်ဗျားတို့ကျွန်မျက်ရှိနဲ့တောင်းမြင်ခဲ့ပြီပဲဘလုံးနေပြီလေဖယားတခင်အချိန်ကတခါလေအနှစ်တစ်ထောင်ကတရက်လက်ဖြစ်တရက်နှစ်တစ်ထောင်ဖြစ်နိုင်လို့အခုပြည့်စုံနေပြီပဲနေလည်းနေပြီသူတကယ်ကြွလာတဲ့အခါမှာယုံကြည်ခြင်းတောင်တွေးပါမလားဟမ်တိတမိုတေခန်းကြီးလေးထဲမှာနောက်ဆုံးသောကာလမှာတချို့ယုံကြည်ခြင်းစွန့်ပယ်ကြမယ်အဲ့ထဲမှာကျွန်တော်မပါဘူးရေးချီတယ်ဟယ်လိုကျေးဇူးပဲကျွန်တော်ပြောတဲ့အခါကျွန်တော်ခမမုံဝင်လည်းမုံလားကျွန်တော်တို့ပြောနေမှာပဲအဲ့လိုတတိပေးမှတော့အကြမှာပေါ့မောခမတို့ချွေးလေးရှာလကားကျွန်တော်စားတဲ့ကောင်ဖြစ်မှာပေါ့အာမင်္ဂလာကျွန်တော်ဖြစ်မယ်ကျွန်တော်မစားကြဘူးကျေးဇူးပဲတော့နဲ့တော့နားလေးပေးမှုရေးချေတာဟယ်လိုအာမင်ဆိုတော့ကျွန်တော်ယုံကြည်သူတွေဟာခဲ့အဲ့ဒီတာဝန်တွေပေးဖို့အမှုကိုဆောင်ရွက်စေခြင်းကအင်္ဂလိပ်လိုဖတ်လို့ပူရှင်းတယ်အဲ့ဒီအလုပ်ကိုလုပ်စေဖို့ဆိုတော့အတင်းလူကြီးတွေထားရဲဆိုအတင်းတော့ပြဿနာဖြေရှင်းဖို့စီဇမန်ဖို့အတင်းလူကြီးထားတဲ့အတွက်ကြောင့်ဆောက်တော့ဆိုအတင်းခရစ်တော်ကိုယ်တိုင်သူ့ရဲ့တမန်တော်တွေထားပေးမယ်ဘန္တာထင်းဆိုတာပဲရှိတယ်ရာထူးမပေးဘူးကျွန်တော်ခင်ဗျားတို့ကျွန်တော်ယူပြလို့ရတယ်အတင်းလူကြီးတွေထဲမှာလဲတဲ့ရာထူးလုံးဝမပေးနဲ့ငါဥက္ကဋ္ဌဘာကွာညာကွာဆိုတာမျိုးတွေခရစ်တော်ကိုယ်လည်းမပေးခဲ့ဘူးဟုတ်လို့အာမင်ကြည့်ဒီတင်းလူကြီးတွေကဲအဲ့ဒီအတင်းလူကြီးဒေကွန်လူခေါ်တာ
Dekan sudah dek beabale. Dima. Di shop le khamyaru no se chano phase chen. The biblical theology of the church. Datang ke boy amin jiri siare siadiri yere sao. You sao to mo. Chano di theology dai khamyaru tin pe khamyaru pin do ma solo. Chano ero mo tin pe to. Ke patha boat BOARD boat. Church boat sare ta mo myo. Chano tamando ria ho piore ho ye u song mo turu khaine khama tu khaine logo tawon ji mo. A kong song tawon ji pyo sa logo eri boat ko thara. A group chosen to perform specific task within the body. Jisan. Tawon. Eri pia de tawon no jibin so tan sa mo. Upama ke chano thara kola no ka ban saya. Ka wo mala nai ne du ri kola no po pe de hallelujah. Phaya thu kaung ji pe ba se. Ka pien pin bu ba bu nya bu tu a kaung song tu ma tawon sia. Miu te mi phoi lu nge phoi men fellowship to lo ko ne ko kaung song tawon ji bi lo to ama. Era chano atin lu ji ri u di atwat chano thara. Ke atin lu ji a ne bro di thet era ayi chi song lo cho atin do ma the na pyat na ayi chi song a ba le chun phaya khe cho ba give pe de le area po ma function lo wa me give so su chi su hello amen chi san aku lu nge re le yue ra cho no wan ta ra oh ta chin so win thon ma no ba du yue me le ba cho le ma la pe me na thong ne le ba du ba lo phit me ba ya phit me so yue cha da wan ta ra cho nó lu khong myo yue no cho ne kan chao ora ne tai meng ne au ko ma phit nai tu ne ne tu bo le chou tha cha ra so cho no atin do so ra ke ba le cho no pyo bi number 1 yung chi tu shu we ne kho re ke pi ro khit do di u gao cho no yung chi tu mya di ko khanda ye inga awin di ke chan pa ye yao ere ma belu function lok do mle sra bain chao to ma te ko condition need ane se ne la ne phat do ma ke a lo jan sa phun ja ma jan sa pa la de no jan sa ma pa le computer le no pa la ja ma phit nai no jan sa pa la kong so mat lo lwe de le no ke se ne ke ji aw a lo phat u ba ma ga ko ta khu ti nai ga mya shi di phi ta khu to ko i nga paung lo di mya ta ko di phit de ge lo thoni tu crypto phi a chao mu ga yuda lu phit se herada lu phit se chou phit se lu phit se nga ro shi de ma di win in do ta ba ti a phit ta ko di nai baptism ko khan cha yi ke khana yet me chano khana pyo de lo thoni tu crypto phit di a chao mu ga yuda lu phit se herada lu phit se chou phit se lu phit se lu myo ye khoi cha ra shin dang khoi cha ra shi de la shi ro nga ro shi ta ma di win in do ta ba ri a phit ta gu ri the du baptism ko khan ja yi chalo yong chi tu ri nit chin khan de kha ma te nok sia ga yong chi tu ko be the ma nit le ye the ma nit de chalo yong chi tu ri phit la de kha ma tan shin do win in do ga ta gu ri the du khit do ko khan da the du chalo ba lo le baptism ko pe de ho nit chin chano pe ro ma cha baptism khon myo shin myo chano me tin pe de su pong shin myo shi de da ma ta myo ga ro chano te do tu ko sa nit chin so ro chano ma tin pe ro ba lo cha ko era me momons de lok de a myo te yung chi bi te de nit chin ma khan la ya so
သူ့ကိုစားတယောက်နဲ့ချင်းပေးတယ်အခုချိန်မုံမွန်တရားကဲဒါတော့ထားလိုက်ဆိုတော့ကျွန်တော်အားလုံးဒီတန်ရှင်းသောဝိညာဉ်တော်ကတကူရီဖြစ်တဲ့ခရစ်တော်ကိုခန္ဓာထဲသို့ကျွန်တော်ဘာလို့ပေးလဲနှစ်ချင်းပေးတယ်ဆိုခမရတို့ကျွန်တော်အားလုံးခရစ်တော်ကိုခန္ဓာအဝင်ဖြစ်သွားမယ်ခရစ်တော်အင်္ဂါတွေဖြစ်သွားမယ်ဟယ်လိုအာမင်တလုံးတော်တည်းဆိုတော့လက်ကတူတယောက်ထဲငါတယောက်ထဲနေမယ်နေလို့ရမလားမရဘူးတို့အားလုံးတလုံးတော်လေးဖြစ်တယ်အဲ့ဒါအဓိကနားလဲရမယ်ကဲကြည့်ဒါရွေးကောက်ပွဲနဲ့ဆိုင်လားမဆိုင်ဘူးဝိညာဉ်ရေးရယုံကြည်သူတွေအဲ့ဒါကိုဘယ်လိုယဉ်ချီလဲအတင်းတို့လူကြီးရွေးမှာမဟုတ်ဘူးဒါခရစ်တော်ကဝိညာဉ်တော်အဖြစ်ကျွန်တော်ပြီးတဲ့ပေးထားမိသားကိုခန္ဓာထဲမှာကဲဆက်ကြည့်အောင်ငယ်ဆယ်လေးကိုဒီအင်္ဂါထိုဒီရှိသည်မို့အများရှိသည်ဖြစ်ခြေကငါသည်လက်မဟုတ်သောကြောင့်ကိုနဲ့မဆိုင်မှုဆိုလျင်ထိုတို့ဆိုသောကြောင့်မဆက်ဆိုင်သည်ပန်တလောနာကလည်းငါသည်မျက်စိမဟုတ်သောကြောင့်ကိုနဲ့မဆိုင်မှုဆိုလျင်ထိုသောကြောင့်မဆက်ဆိုင်ဒီပန်တလောတကိုယ်လုံးဒီမျက်စိဖြစ်လင်အဘယ်သို့ကြားနိုင်မသည်တကိုယ်လုံးဒီနားဖြစ်လင်လည်းဘယ်သို့နားနိုင်မနည်းယခုမူကားဖျားခင်အလိုတော်ရှိသည့်တိုင်အင်္ဂါများအသီးအသီးတို့ကို၌ရှင်ခန့်ထားတော်မူ၏ဟယ်လိုအာမင်ဘယ်တော့ခန့်ထားလဲဖျားသခင်ကခန့်ထားတယ်ခရစ်တော်အင်္ဂါအဝင်ထိုမှတပါအင်္ဂါအပေါင်းတို့သည်အင်္ဂါတစ်ခုတည်းဖြစ်လင်ကိုသည်အဘယ်မှာရှိလိမ့်မည်သည်ယခုတွင်အင်္ဂါအများရှိလျက်နှင့်ကိုတစ်ခုတည်းရှိမျက်စိကအသင်ကိုငါလိုမရှိလက်ကိုမဆိုးရထိုဒီတူကောင်းကတင်တို့ငါလိုမရှိခြေတို့ကိုမဆိုရထိုမြမကအားနေဟန်ရှိသောအင်္ဂါတို့သည်တာ၍အသုံးဝင်ကြ၏အသေးနေဟန်ရှိသောအင်္ဂါတို့သည်လည်းတာ၍ကြီးသောအသေးကိုပေးတတ်၏တင့်တယ်ခြင်းမရှိသောအင်္ဂါတို့သည်တာ၍ကြီးသောတင့်တယ်ခြင်းကိုခံရကြ၏တင့်တယ်ခြင်းရှိသောအင်္ဂါတို့သည်အခြားသောတင့်တယ်ခြင်းကိုမလိုကြကိုခန္ဓာ၌အချင်းချင်းကွဲပြားခြင်းမရှိဘဲအင်္ဂါများတို့သည်အချင်းချင်းသူ့ကိုသူနဲ့မြတ်တတိပြုတ်စေခြင်းကဖျားခင်ဒီကိုခန္ဓာကိုမြတ်စေ၍ဖုံးသောအင်္ဂါအားတာ၍များသောအသေးကိုပေးတော်မူ၏ဒုပိ၍အင်္ဂါတကုတိဆင်းရဲကိုခံရလျင်အင်္ဂါပေါင်းတို့သည်အတူခံကြ၏အင်္ဂါထိုးသည်ချီးမြှောက်ခြင်းခံရလျင်အင်္ဂါပေါင်းတို့သည်အတူဝမ်းမြောက်ကြ၏တင်တို့သည်ခရစ်တော်၏ကိုယ်ဖြစ်ကြ၏အသီးသီးအင်္ဂါတော်ဖြစ်ကြ၏တွေ့လားဥမာကျွန်တော်မမြင်မိလို့ခြေတန်းတောင်းတကူမကန်မိရရှင်အမလေးတကူလုံးမနာဘူးလားခြေတန်းခံမိတာဘောကလကားပဲဆိုနေနေလို့မရဘူးနာရမလေးသားလိုက်တာဆိုတော့ကျုပ်ကယူဆိုင်မိမရှိအလက်ချေလက်ကလည်းကြည့်တယ်နာလိုက်တာဒါကြောင့်မလို့ကျွန်တော်ခရစ်တော်အင်္ဂါအဝင်နဲ့အားလုံးကျုပ်ဖြစ်ကြတော့ကြောင့်တယောက်ယောက်ဒုက္ခရောက်တဲ့ကျွန်တော်အားလုံးမခံစားရဘူးလားခံစားရတယ်ဒါကြောင့်ချစ်သောခရစ်ယာန်ကိုမောင်နှမတို့ဒါကိုကျွန်တော်နားလည်ရမယ်တူးစီယုံကြည်လိုက်တာနဲ့မပြီးတော့တူးစီယုံကြည်လိုက်တဲ့ခရစ်တော်အင်္ဂါဝင်တန်ရှင်တော်ဝိညာဉ်တော်ခရစ်တော်အင်္ဂါထဲမှာကြောနဲ့ချင်းပေးလိုက်ပြီဒါကိုနားလည်ရမယ်ဦးကောကဘာလို့လဲခရစ်တော်ဖြစ်တယ်အေးဖက်ခန်းကြီးကအငယ်23ယောက်ျားနဲ့မိန်းမကိစ္စနဲ့ပြောသလိုနဲ့ဒီမှာအတင်းတော်အကြောင်းနဲ့ပါတော့တွေ့ရတယ်အခန်းကြီး9နဲ့အကြောင်းမူကားခရစ်တော်သည်အတင်းတော်၏အပေါ်မှာကောင်းဖြစ်တော်မူတဲ့ကဲ့သို့အတင်းတော်ပေါ်မှာခရစ်တော်ဘာဖြစ်လဲကောင်းဖြစ်တယ်ဒါကိုအမေမထိုင်အောင်ကိုလိုတဲခန်းကြီး1အငယ်8တဲ့ဖတ်မယ်ဘာပြောလဲအငယ်8မှာအသင်းတော်တီးဟူသောကိုဤဦးကောင်းဖြစ်တော်မူ၏
Ayaya night, 2 minute chinga, mula ayen piwi, Tedo Tururin, Tau Pitomui, a Jamuga, Katino Pisum Jingo, Taro night, Jingo Sijinga, Lewaka Daidoma, Tuno Tuido Api, Yangu Yingsi, Kaukine Yapisi, Miji Yapisi, Katino Yaru, Taro Api, Payake, Mikta, Poisi Jinga, Alu Shiro Mui, the Joe General, Alu Pido Inga, when people. Ugong abdure, Yeshu Christo Kite. Davu Janu Kriya de Mati Bojo, Amin and Talon to Adi. Shire Sura, Amin and Tibo, the Ayechire, Ke, no Talon to Adi Pideka. Eri Kukanama, Payaka Bari Piracha, we su Jesu repeated. Ke Chiao. Take call a candy set need. Wing and shoot Jesu a John Yo Lobby. Okay, send it take on the apartment. Young Chito Yoda, Joe, Tachino, you know Yala. Did you know Yala? Yala, I don't want Yala, so tell my wing or she.ကျွန်တော်အဲ့ဒါအတိမပြောရမှာကျွန်တော်လက်ခံမယ်အဲ့ဒီဝိညာဉ်တော်ကိုကျွန်တော်ခွတ်ပေးရမယ်နားထောင်ရမယ်အော်တမစိတ်မှာစကားပြောတယ်ဝိညာဉ်တော်ကဲရှနစ်တိအလုံးဖတ်မယ်ညီအကိုတို့တင်တို့ဒီဝိညာဉ်စုကျေးဇူးအကြောင်းများကိုမတိဘဲနေစီခြင်းငါအလိုမရှိတင်တို့ဒီအထက်ကသာသနာပလူဖြစ်၍သူတပါသွေးဆောင်ဖြစ်စကားမပြောနိုင်တော့ရုပ်တုရှိရာတို့ပါသွားသောသူဖြစ်ကြောင်းသင်တို့သိကြတယ်ထိုကြောင့်ဖျားဖြင့်ဝိညာဉ်တော်အဖြစ်ဟောပြော၍အဘယ်သူမျှယေရှုကိုမကြင်စဲနိုင်သည်ကို၎င်းယေရှုသည်ဖျားဖြင့်ဖြစ်တော်မူ၏ဟုတန်ရှင်းသောဝိညာဉ်တော်အမိမပြုလျင်အဘယ်သူမျှမပြောနိုင်ဘူးကို၎င်းသင်တို့သည်သိနာလေစေခြင်းသာတတိပေရှုကျေးဇူးတော်ကိုအထူးထူးအထွေထွေရှိငါတော်လဲဝိညာဉ်တော်တပါးတရှိကျွန်တော်စုကျေးဇူးတွေအများအမျိုးမျိုးရှိတယ်ဒါဝိညာဉ်တော်ဘယ်နှပါးရှိလဲတပါးပဲကဲဓမ္မဆရာအထူးထူးအထွေထွေရှိတော်ရလဲတခင်တပါးရှိပြုတ်ပင်ခြင်းမှုအထူးထူးတွေရှိရတော်လဲခသိန်းသောလူတို့၌ပြုတ်ပင်သမျှတို့ပြုတ်ပင်တော်မူသောဘုရားခင်တပါးရှိကောင်းသောအကျိုးလိုငါသာဝိညာဉ်တော်လူအသီးသီးတို့ထင်ရှားစွာပေးတော်မူလေရှိကောင်းသောအကျိုးမှတ်ထားနော်ကောင်းသောအကျိုးအတွက်ပေးတာဒါကြောင့်ဝိညာဉ်စုကျေးဇူးငါမလို့ချင်းတရားပုတ်ခတ်ဖို့လည်းမဟုတ်ကောင်းသောအကျိုးအတွက်ပေးတာတခြားသောဘာသာစကားဆိုငါတို့လည်းမခံဘူးမလုံးနဲ့ကောင်းသောအတွက်ပေးတာနော်ကျွန်တော်တခြားသောဘာသာစကားကျွန်တော်ကိုယ်တိုင်လည်းပြောတယ်တခြားသောဘာသာစကားအကျိုးကျေးဇူးလည်းကျွန်တော်အများတွေ့ခဲ့တာကျွန်တော်လည်းဒီမှာပြောပြီးပြီပထမဆုံးကချင်ပြည်မှာ AG Ministry မှာ American Missionary တို့လှုပ်တယ်အဲ့ဒီ Missionary ကြီးလှုပ်ပြီးတော့သူခဏအမေရိကပြန်သွားတဲ့အခါဖယားရှိကိုချာတော့အဲ့ဒီပူတာဝဒေတာခန်တဲ့တခြားတော့မှသာစကားနဲ့ပြောတယ်ပြောပြီးတော့ခဏကြာတယောက်ဘာသာပြန်မယ်ငါတို့တာတနာပြူကြီးတဲ့ဒီလိုပြင်ဖားပါတယ်ဟာရှိုးပြတော့ဆိုရမင်းဘာလို့ပြောတာလဲအမတူပြန်တော့ကျွန်တော်ဖယားဝိညာဉ်တော်ခိုင်းလို့ကျွန်တော်ပြောတာကျွန်တော်ပြောချင်လို့ပုံပေါ်တယ်ဟိုတော့တာတနာပြူတွေဆိုအင်္ဂလိပ်လက်ထက်မှာအာနာလက်တက်ရှိတယ်နော်ဒီမှာတုံးမရတဲ့ကောင်တွေပူဘရောမှာချမ်းနေတယ်တက်ကြောက်ရတာဒါနဲ့တနေ့ကျတော့အဲ့ဒီရှာကြီးမလာသေးတော့ပွဲတော့ပြီးတော့ local မျိုးသမီးလေးတယောက်သူပွဲတော့မစားရဘူးဒါနဲ့သူကဘာလို့မစားလဲကျွန်မမထိုက်တာနင်းပြီးကြတဲ့ဟိုနလာလောစားတာလားကိုကျွန်မမထိုက်တာတော့တို့အဒိတ်ပဲလက်တေချာမတိကြဘူးဒါနဲ့သူခေါ်တော့ဘရိုရီဒေတာခန်တဲ့လူဆရာတော်ကြီးနဲ့ဘာလို့တမီးမစားလဲပြီးတော့အဲ့ဒီတာတနာပြုဆရာကြီးနဲ့သူနဲ့ပြစ်ပါမိတယ်တခါရအမေရိကန်တို့စာပြန်ရေးလို့အဲ့ဒီဆရာကြီးသူမလွတ်တော့ဒါကြောင့်မလို့တခါတလေဝိညာဉ်တော်တယောက်ကပြောတယ်တယောက်ကစကားပြန်တယ်ဒီဂျက်ဆန်ဖယ်ရိုတွင်မလာမလို့တခါလေအာတန်နဲ့တရားဟောတယ်သူဝဲမှာတပြန်တယ်အနောဆယ်လကောင်းတယ်ကိုယ်နဲ့ကိုပြန်နေအောင်ဆူတောင်းမှာဆိုတာ
ကျွန်တော်ဒီတာချီလိမှာလည်းကျွန်တော်ပြောပြီးပါပြီရှူတောင်ကြတော့လာဟူမာလေးတယောက်ဟာတခြားတော့မတော့ဆိုတော့ပြောတာဒါနဲ့လမ်းမှာကြီးပေးမှာလူရအကုန်ဝိုင်းအောင်ချီအမတူရစ်တွေလာချီဒါနဲ့တူရစ်ဂိုက်တယောက်လာမှာရှာဒီကောင်မလေးဘယ်လိုပေါ်ချူဂီစကားနဲ့အော်နေတာလဲအခါမြပေါ်ချူဂီစကားလို့ဘယ်လိုသိလဲကျွန်မပေါ်တော့ပေါ်ချူဂီတူရစ်ဂိုက်လေးတဲ့ဒီမှာရှေ့အောင်လို့ခနဲ့ရှေ့အောင်လို့မအော်လာလဲငါတူထင်းတဲ့ဟောလွတ်တဲ့ကျိုးတဲ့တူချေတော့တဲ့သူတို့ပတ်တိရှိပေးမယ်တဲ့နားတဲ့တူတွေမင်းတို့ဒီမှာပူတာပေးဖို့ငါလွတ်တယ်အားမအော်နေတာလေကျွန်တော်လည်းပါတုံခုတက်ဆက်ရှောင်းနေတယ်ကျွန်တော်တပည့်တော့တရားဟောတော့အဲ့ဒီမှာအဲ့တူရစ်တွေခနဲ့ရှေ့အောင်လို့ထင်တယ်ကျွန်တော်ကျန်းစာမှာပြမကတဲ့ချင်းကြောင့်တော့လူထောင်ဘခရတော့လက်ခံတော့တယ်အဲ့ဒီနမိတ်လက္ခဏာကြောင့်မနေ့ဖြစ်ကြတော့အလ္လာဟ်လူတရားချောတဲ့အခုအဲ့ဒီလူဝိညာဉ်တော်ဆာလှုပ်ရှားတဲ့အတွက်ကြောင့်ကျွန်တော်ကိုကြည့် Golden Triangle နဲ့မှာအတင်းတော်ပေါင်း200ကျော်ရှိဒါကြောင့်မလို့ကျွန်တော်တန်ရှင်းသောဝိညာဉ်တော်ဆိုလေလိုပဲဘယ်လာလို့ပဲတော်လည်းမသိဘူးကျွန်တော်မသိတော့ကြောင့်လက်မခံဘူးမပြောကြနဲ့ Hello amen ကောင်းဖို့ဖျားတဲ့အတင်းတော်ပေးခြင်းဖြစ်တယ်ဒါကျွန်တော်နားလည်မှုကြီးကဲဆက်ကြည့်အောင်ခုနှစ်စနေခုနှစ်နော်တေကောစနေခုနှစ်ကောင်းသောအကျိုးလို့ဟာသာဝိညာဉ်တော်လူအသီးသီးတို့အားထင်ရှားစွာပေးတော်မူလက်ရှိရဲ့အဘယ်သို့ဒီမူကားဝိညာဉ်တော်အဖြစ်တယောက်သောသူအားပညာတရားကိုပေးတော်မူ၏အဲ့ဒီပညာဆိုတဲ့အခါမှာလဲကျွန်တော်ကျမ်းစာမှာရေးထားတယ်ယာကုပ်တဲ့လည်းဖွင့်ရအောင်လောကပညာပြောနေတာမဟုတ်ဘူးယာကုပ်ခန်းဒီ3အငယ်73အနေဖတ်မှာအားလုံးကျေးဇူးပြု၍တင်တို့တွင်အတတ်လိမ္မာနှင့်ပြည့်စုံသောပညာရှိတစုံပြောင်းရှိလေထိုသူသည်ပညာ၏နုမြတ်သိမ်မွေ့ခြင်းနှင့်တကွကောင်းမြတ်သောကျင့်ကြံပြုမှုခြင်းအဖြစ်မိမိအမှုကိုထိုသူပြပါစေနော်သို့မဟုတ်လင်တင်တို့စိတ်ထဲမှာခါစွာသောဂုဏ်ပြိုင်ခြင်းရန်တွင်ခြင်းရှိလင်တမန်တရားကိုမှုသားနဲ့စာ၍ဝါကြွဝမ်းမြောက်ဝါကြွကြ၏ထိုသူသောပညာသည်အထက်မှတက်ရောက်သောပညာမဟုတ်ကဲအထက်မှလာတဲ့ပညာရှိသလိုနောက်တစ်ခုကပါလဲမေကြီးပညာတွေ့လားဇာတိပဂရိပညာနဆုပညာဖြစ်သည်ပညာဘယ်လိုတွေ့ရတယ်အထက်မှလာတဲ့ပညာဘုရားရှိခိုးမေကြီးပညာဇာတိပဂရိပညာနဆုပညာဘယ်လိုမျိုးလဲဒီမျိုးမထားဘုရားပြောတဲ့ပညာ73မှာနုညံသိမ်မွေ့တယ်ကောင်းမြတ်တယ်ကျင့်ကြံပြုမှုခြင်းမှာမမန်ကန်ကနေကျင့်ကြံပြုမှုအဲ့ဒီပညာထောက်ရဖျောက်ကြောင်းရင်ခြင်းတဲ့ပညာရဲ့ဘာဖြစ်လဲချုပ်ချယ်အဲ့ဒါကိုပြောချင်တာနော်ဒါကြောင့်မလို့ဒီပညာဆိုတဲ့အခါမှာ wisdom ခုနပြောတာနော်ရှင်းမှာပညာကိုပေးတော်မူ၏ထိုဝိညာဉ်တော်အဖြစ်တယောက်သောသူအားထိုးထွင်းခြင်းတရားကိုပေးတော်မူ၏ထိုးထွင်းသိနိုင်တဲ့သူတချို့လောကပညာမရှိဘဲဖျားပေးတဲ့ပညာရှိတယ်ဝိညာဉ်တော်အဖြစ်တယောက်သောသူအားယုံကြည်ခြင်းကိုပေးတော်မူ၏ဒီယုံကြည်ခြင်းကကဲတင်ခြင်းရမယ်ယုံကြည်ခြင်းမျိုးဖျားတဲ့ဝိညာဉ်စုကျေးဇူးနဲ့ပေးတဲ့ယုံကြည်ခြင်းတယောက်နဲ့တယောက်တူခြင်းမှတူပါဒီနေ့ယုံကြည်တဲ့တိုင်းဖြစ်ပါစေဆိုထိုဝိညာဉ်တော်အဖြစ်တယောက်သောသူအားအနာရောဂါငြိမ်းစေသောခွင့်ကိုပေးတော်မူ healing နော်ကဲဆက်တဲ့တယောက်သောသူအားတကူပြနေသောခွင့်ကို၎င်းတယောက်သောသူအား prophet ပြုနိုင်သောခွင့်တယောက်သောသူအားရှေးဝိညာဉ်ပိုင်းခြား၍သိနိုင်သောခွင့်ကို၎င်းခရစ်တော်ဖျက်သူတို့စိတ်ထဲမှာမရှိတဲ့ဆိုသူတို့သိတယ်လို့ပေါ့နော်ကဲတယောက်သောသူအားအမျိုးမျိုးသောဘာသာစပြောနိုင်သောခွင့်ကို၎င်းတယောက်သောသူအားထိုဘာသာစအ내ကိုဖော်ပြနိုင်သောခွင့်ကို၎င်းပေးတော်မူ၏ဒါကြောင့်မလို့ကျွန်တော်ဒီမှာမဲတဲ့ရွေးကောက်တာမဟုတ်ဘူးဒါကဝိညာဉ်တော်ကအတီးတီလူအပ်တယ်လို့သူပေးသွားတာ
ယောမအခန်းကြီး7နှစ်ကဲကျွန်တော်ဆာမွေးမှာမင်းကဟိုမှာဝိညာဉ်တော်ရှုကျေစုကူမျိုးရေးပါဆိုတော့ခုနကကူမျိုးဘာလဲဆိုမှတ်သားကြနော်ဝိညာဉ်တော်ရှုကျေစုကူမျိုးရေးပါဝိညာဉ်အတီးကူမျိုးရေးပါဆိုလဲကဲယောမအခန်းကြီး7နှစ်ဒီယောမခန်းဒီစနေကကျွန်တော်ယုံကြည်သူတွေဖြစ်လာပြီးတဲ့နောက်ဖယားသခင်စီမှာကျွန်တော်ရဲ့အသက်တာကိုအသက်ရှင်တဲ့လက္ခဏာနဲ့ပြည့်စုံရစ်ကောင်အနေနဲ့တင်လူပူဇော်မှုမိမိကိုယ်ခန္ဓာဖယားကဆက်တာချင်းတီတော့တင်တို့ပြုတ်အပ်တော်ဝတ်ပြုမိအကြောင်းကျွန်တော်ပြုတ်အပ်တဲ့ပြုတ်တစ်ပြုတ်အပ်ပြုတ်ထိုက်တဲ့အလောက်ကပါလေကဲတင်ချင်းရပြီးမှကျွန်တော်အသက်တာဖယားလည်းတင်အပ်ဖို့နော်ကဲအငယ်တဲ့ကိုဖတ်ရအောင်7နှစ်တင်တို့ဒီလောကီပုံတရံကိုမဆောင်ကြနဲ့ကောင်းမြတ်သောအရာနှစ်သက်ပွေသောအရာရှုံလင်သောအရာကြီးဟုသောတရားသခင်အလိုတော်ရှိသောအရာအဘယ်အရာဖြစ်သည်တင်နိုင်သည့်အကြောင်းစိတ်နှလုံးအသစ်ပြင်ဆင်၍ပုံတရံပြောင်းလဲခြင်းသို့ရောက်ကြလော့တွေ့လားဖျားခဲလူတော်ရှိတဲ့အရာဘယ်အရာဖြစ်တယ်ဆိုတင်နိုင်ဖို့ကကျွန်တော်ဘာလို့ပို့လို့လဲစိတ်နှလုံးအတစ်ပြောင်းလဲဖို့လိုတယ်ဒီစိတ်နှလုံးအတစ်မပြောင်းလဲမချင်းဖျားခဲပေးတဲ့အရာတွေကိုကောင်းတဲ့အရာအလိုတော်ရှိတဲ့အကြောင်းမတင်နိုင်ဘူးတချို့လူတွေ teachable spirit မရှိဘူးတွန်းတင်လို့ကိုမရအောင်သင်္ချာတယ်လို့လေးနေဘလောက်ပဲပြန်မပြောနာမထောင်နိုင်များရှိတယ်သူတို့အသက်တော်ပြောင်းလဲတယ်လားဘာမှလည်းမပြောင်းလဲဘူးယုံကြည်ခြင်းနဲ့ဘာလို့လဲဘာမှလည်းမတွေ့ရအောင်အဲ့ဒါမျိုးကျွန်တော်စိတ်အငြင်းဆုံးပါနမချီစိတ်နှလုံးမပြောင်းလဲပဲကျွန်တော် mindset အတွေးခေါ်ဆိုပြောင်းအောင်ကဲအဲ့ဒါမှတဲ့တင်ယူလို့ရတယ်အငယ်တော့တင်တို့ဒီကိုထင်တဲ့အတိုင်းထက်လုံ၍မထင်ပဲဖျားခင်ဒီလူအတီးတီတို့ယုံကြည်ခြင်းကိုပေးတော်မူသည်နဲ့အငီကိုလျောက်ပတ်စွာထင်ရမယ့်အကြောင်းငါဒီကိုခံရသောဆုကျေးဇူးတော်မြည်ပြုလေတင်တို့တွင်ရှိသမျှသောသူတို့ကိုမှာထား၏ဥပမာကကဲအလုံးဖတ်တော်မယ်ဥပမာကကိုတစ်ခု၌အင်္ဂါအများရှိသည်ဖြစ်၍ထိုအင်္ဂါများသည်ဆောင်ရွက်เสียအမှုတစ်ခုတည်းမရှိတကယ်တော့ကဲတွေ့လားဆောင်ရွက်เสียတစ်ခုတည်းမဟုတ်ဘူးတဲ့အတင်းတို့ထဲမှာကျွန်တော်အင်္ဂါတွေလုပ်ဖို့ထိုအတူအများဖြစ်သောငါတို့သည်ခရစ်တော်၌တကိုယ်သည်ဖြစ်၍အတိအတိအင်္ဂါချင်းဖြစ်ကြ၏ထို့သောပေးတော်မူသောကျေးဇူးတော်တိုင်းငါတို့အတိအတိအပြားပြားသောဆုမြောက်ခံရသည်ဖြစ်၍ပရောဖက်အရာရှိလျင်ယုံကြည်ခြင်းပမာဏရသည်တိုင်းပရောဖက်ပြုကြကုန်အံ့ဓမ္မဆရာအရာရှိလျင်ဓမ္မဆရာမှုကိုဆောင်ရွက်ကြကုန်အံ့ပေးသောသူသည်ထိုမှုကိုဆောင်ရွက်စေနိုးစောတွေးဆောင်သောသူသည်ထိုမှုကိုဆောင်ရွက်စေအစွန်းကျဲဝင်ကားသောသူသည်လှစ်လျူသောစိတ်နှင့်ဝင်ကားစေအုပ်ချုပ်သောသူသည်ဆုံလင်သောဝရိယနှင့်အုပ်ချုပ်စေမဆာတနာခြင်းမှုကိုပြုသောသူသည်စေနာစိတ်နှင့်ပြုစေဒီမှာကျွန်တော်ကြည့်အောင်ကဲဆောင်ရွက်เสียမှုတွေအမျိုးမျိုးရှိတယ်တဲ့ဒါကြောင့်မလို့အင်္ဂါချင်းထဲမှာဘုရားခင်အကြည့်ဆုကျေးဇူးပေးတယ်ကဲ6အောက်ပိုင်းကိုကြည့်အတီးတီးပြားပြားသောဆုမြောက်ခံရသည်ဖြစ်ပရောဖက်အရာတွေ့လားအဲ့ဒါလည်းဆုကျေးဇူးပဲဓမ္မဆရာတွေ့လားဓမ္မဆရာဆိုတာဓမ္မဆရာအခုအထဲမှာလည်းကျွန်တော်ကြည့်နေတယ်ဘသူဆုကျေးဇူးရှိတယ်ဘသူဆရာပြည့်နိုင်တယ်အဲ့ဒီနေရာတီးတီးမှာကျွန်တော်ထားတဲ့အခါဆက်ကပ်ပြီးလုံးကြပါဖျားပုံပြီးချင်းမြောက်လိုက်မယ်ဓမ္မဆရာမှုကိုဆောင်ရွက်ကြကုန်အားဆုံးမဩဝါဒပေးသောသူတွေထူမှုကိုဆောင်ရွက်စေကြည့်ဆုံးမဩဝါဒပေးတာလေနိုးစောတွေးဆောင်သောသူတွေထူမှုကိုဆောင်ရွက်စေနိုးစောတွေးဆောင်တယ်လို့ exalta လို့ခေါ်တာ
啊，顺接为俺多读，其实，这就顺接背干部不要他顺接就背他了。yang orang cerok tino malah suncepi kande lure jono tine betul ngaru da project long de balau lure men belu pawen nakamang yemo cek tu pawen jono to jono piora mo di malah da chu jono pawen ja luran jara jono luande ne jono tepe Israel gula jono pope re hallelujah jono atindo pura manas masang mo no Jono jani mau na yang o jono tinta tata mi de sa Israel wo jo thopan na mi kong ji pe de lu ma kong ji pe me phaya pyo ra o kari do na da jong lu chi sun che wei ha do tu so le phaya su je su sen liu do sing ne wei ha se o chuk do tu o chuk ye so ra chi admin phet ma ra ti sa da le su je su Masa tanah je na bu, tercuk dulu te tanah tak dah. Jono the malah jono tu ini lah, tercuk tanah bro. Te gele the paisa kai tu api lai dah. Dukha yang dah the na. Era paya kau ni pe me. Hallelujah, amen. Paya ti dah. Dah jom lu cedongi ku mau nama lu di geni ya lu di ti jono le lah me. ဒါကြောင့်မလို့အတင်းတော်ဆိုတဲ့အခါမှာကြည့်ရွေးချယ်ပြီးတော့ခံထားတဲ့လူတွေကဘာအတွက်လဲအဲ့ဒီအမှုရှင်ဘူးဒါပေမဲ့ဖယားဖျားခံထားပြီးတော့ဝိညာဉ်စုကျေးဇူးပေးတယ်ဆိုတော့ဘာအတွက်လဲသူ့ဘုံတော်ထင်ရှားမှု Praise the Lord ဒါကြောင့်ဖယားတဲ့ကျွန်တော်ဘာစုကျေးဇူးပေးလဲအဲ့ဒါကို find it out what is your gift ကျွန်တော်တာဝန်ပေးထားတဲ့အာမလဲတာဝန်ကြည့်ပြီးတော့လောက်ချအားရပါခေါ်ချတိုက်တွန်းချလို့ဆောချဦးဆောင်ချနော်ကြည့်ဖယားဖေးနောက်ပိုင်းမှာလာမယ်ဒါဝိဒ်တို့မာလို့ဆိုလက်ချစ် music တွေပါနဆိုးဝင်တာတော့ကြည့်ရှိုးလို့ဒါဝိဒ်တီးလိုက်တာတော့ငြိမ်သွားတယ် Praise the Lord တီဆူခြင်းစုကျေးဇူးအများရှိတယ်ကျမ်းစာမှာအဲ့ဒါကြောင့်မလို့ကျွန်တော်အသေးသေးသာဆက်ကမယ်လို့ခရစ်တော်ကြောလာမှုနေတဲ့အခါမှာတာရုသစ္စာရှိလို့ငယ်ပါကောမင်းသိငယ်တဲ့အမှုမှာသစ္စာရှိတော့ကြီးမားတဲ့အမှုမှာပြုပေးမယ်ဟမ်ရတယ်လို့ပူပြီးရအောင်ဘုရားဖျက်ပိုးပြီးကောင်းကြီးပေးတယ်ဆိုဘာလို့လဲကိုစုကျေးဇူးအလကားမပြုတ်ထားပဲနဲ့ဖျားမုံတော်ထေရှာဖျားအတွက်အမျက်ရအောင်လုပ်တဲ့လူတွေဖျားတဲ့ပိုးပြီးကောင်းကြီးပေးပြီးချီးမြှောက်တယ်ဆိုတာကျမ်းစာမှာကျွန်တော်တွေ့ရတယ်။ဒါကြောင့်မို့အတင်းတော်ထဲမှာကျွန်တော်ပါဝင်ရတယ်ဆိုတဲ့အခါမှာဂုဏ်ယူကျေးဇူးတော်ချီးအကောင်းဆုံးဆက်ကပဲလို့အောင်ဘုရားကိုဖျားရှင်ထိုးပဲကောင်းကြီးပေးပါစေ။အာမင်။ Amen